ကဗျာလို့ဒုတိယအဆင့်အကွက်20လေးသွေးယူငယ်မာလာတွင်လက်ပင်ရှိကြရဲတီကစေဝတောင်းလက်လေပြန်ကြည့် ရဲ့ဤဆုံးဆန်ရေခဲဆန်တော်သိလက်ထိုင်ထဇေယောတော်လက်ပြထိုင်ထ ဘုံသိယုတ်နောက်ပြန်ဆုတ်ဘုံခက်လျက်ရှိတို့တက် စေဝတော်ပလူကျက် ကောင်းကောင်းနေ၃ချက်စီပေါင်းတော်ပြင်ဆင်ကာရိုးရင်တန်ဝိုင်းလက်လက်ထိုင်ရနှွဲ ခြေမြောက်ွက်နေဟန်ကြော်ရှင် ဝိုင်းဟန်အတွက်စီးတုံးချက်အယုတ်လက်မျိုးထိုင်ကြချို့လေးမြင့်နာရယ်ပေါင်းလက်ဖြင့် ယုံမေထို30ချို့အယုတ်လက်ပြလက်ဝိုက်ရစ်ချင်းဝိုက်ခတ်ပုံမင်းသက်လက်ခုတ် ကြွကြည့်ပန်းရွယ်တည်